Guten Tag အားလုံးပဲမင်္ဂလာပါ vowels and consonant အကြောင်းလေးတွေကိုဆက်ပြီးတော့လေ့လာကြည့်ရအောင်အဲ့တော့ရှေ့မှာလေ့လာခဲ့ကြတာကခြေခံအခရာအလုံး30တဲ့ကမှဘယ်စကားလုံးတွေကတော့ vowels တွေဖြစ်မယ်ဘယ်စကားလုံးတွေကတော့ consonant တွေဖြစ်မယ်ဆိုတာလေ့လာခဲ့ကြတယ်ပြီးရင်ဒီ vowels တွေပေါ်မှာအခြေပြုပြီးတော့အတန်ဖြတ်တဲ့အခါမှာ vowels ရဲ့ဘယ်ဘက်ချမ်း consonant အနေနဲ့ပေါင်းပြီးတော့အရင်ဦးဆုံးအတန်ဖြတ်မယ်ဆိုတဲ့ rules လေးလေ့လာခဲ့တယ်။အဲ့ rules ပေါ်မှာအခြေခံပြီးတော့တရရှစ်လုံးเนาะ vowel ရှစ်လုံးဖြစ်တဲ့ R A E O U A E U ဆိုတဲ့တရတွေနဲ့ consonant တွေနဲ့ပေါင်းပြီးတော့အတန်ဖြတ်ခဲ့ကြတယ်။အဲ့တော့ကျွန်တော်တို့အဲ့တော့ကအတန်ဖြတ်ခဲ့တော့ကတော့တရတစ်လုံးနဲ့မတူညီတဲ့ consonant တွေနဲ့အတန်ဖြတ်ခဲ့တယ်။ဒီတစ်ခါကျွန်တော်တို့ကဒီ vowels နဲ့ consonant တွေကိုပဲအတန်ဖြတ်ကြည့်မယ်ပြန်ပြီးတော့အတန်ဖြတ်ကြည့်မယ်ဒါပေမဲ့တရတူမဟုတ်တော့ဘဲနဲ့ consonant တွေကိုအခြေခံထားပြီးတော့ကျန်တဲ့တရရှစ်လုံးနဲ့ကိုကျွန်တော်တို့တစ်ခါပြန်ဖတ်ကြည့်မယ်เนาะအဲ့တော့အရင်ဗီဒီယိုမှာကတတန်နဲ့ဖြစ်တယ်ဆိုတော့ဒီပါဇက်အနေထားအာဆိုအာကြည့်ပဲကြောအနေထားတူနေမယ်ဒီမှာကကြတော့တရရှစ်လုံးဖြစ်တဲ့အတွက် R A E O U A E U ဆိုတဲ့ဒီပါဇက်အနေထားအမျိုးမျိုးပေါ်မှာမူတည်ပြီးမတူညီတဲ့ consonant အနေနဲ့ကျွန်တော်တို့ပြန်ပေါင်းပြီးတော့ဖတ်ကြည့်ရအောင်เนาะဒါဆိုကျွန်တော်တို့ B consonant အနေနဲ့ပေါင်းကြည့်မယ်ပါ B B ဘိုဘူးဘဲ view view ဒါဒီဒီဒိုဒူဒေဒူတူဖာဖေဖီဖိုဖူဖဲဖြူဖြူဂါဂီဂီကိုဂူဂေဂူဂူဟာဟေဟီဟိုဟူဟဲဟူဟူယာယေရီယိုယူယေယူယူခါခေခီခိုခူခေခုခုလာလေလီလိုလူလေလူလူမာမေမီမိုမူမဲငူငူနာနေနီနိုနူနေနူနူဟာဖေဖီဖိုဖူဖဲဖြူဖြူရာရေရီရူရူရေရူရူဇာဇေဇီဇိုဇူဇေဇူဇူထာထေတီထိုထူထေထူထူ F တိုင်းမှာထွက်မယ်နော်ဖောင်ဆိုရင်လေဖာဖေဖီဖိုဖူဖေဖြူဖြူအပေါ်သားကအောက်နှခမ်းကိုလာပြီးမယ်အတန်ပြင်းထွက်တဲ့အတန်ဖြစ်မယ်ဗာဗေဗီဗိုဗူဗေဗျူဗျူစာစေစီဆိုဆူစေဆူဆူဒါဆိုရင်ကျွန်တော်ဒီဗီဒီယိုထိက vowels ရဲ့ဘယ်ဘက်ချမ်းမှာရှိတဲ့ consonant အနေနဲ့အတန်ဖြတ်ခဲ့ကြတယ်အဲ့တော့နောက်ဗီဒီယိုမှာက vowels ရဲ့ညဘက်ချမ်းမှာရှိတဲ့ consonant အနေနဲ့ဘ
ဘလို့အတန်ပေါင်းဖက်မလဲဆိုတာလေးကိုဆက်ပြီးတော့လေ့လာကြမယ်နော် choose